မြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်းဟာအားသက်စရာမရှိဘဲကျဆင်းနေပါတယ်။ ISP မြန်မာရဲ့ဒီတစ်ပတ်အမြင့်ကွင်းကျယ်မှတ်စုမှာဒီအကြောင်းချင်းရာတွေကိုအချက်အလက်အခြေပြုပိုင်းခြားဖော်ပြထားပါတယ်။ ISP ကပြင်ရဝန်ကနေနှစ်ပတ်တစ်ချိန်ဖြန့်ဝေပေးနေတယ်inside email အမှတ်29မှာဖော်ပြထားတဲ့မြမစီးပွားရေးကဏ္ဍကြာဆင်းနေတဲ့အကြောင်းအရာကိုဒီတစ်ပတ်မှာတင်ပြပါမယ်။ကမ္ဘာ့ဘဏ်ကထုတ်ခဲ့တဲ့အစိုးရခန်းစာမှာမြမစီးပွားရေးနယ်လန်ထားဖို့မလွယ်တာကိုသတိပေးထားပါဗျ။စီးပွားရေးတိုးနှုန်းက2024ခုနှစ်မတ်လထိထက်တွက်မှာ100%ခန့်လုံးပဲရှိမယ်လို့ဆိုပါတယ်။ဒါကြောင့်မြမစီးပွားရေးနယ်လန်ထားဖို့နှေးအောင်မယ်လို့ကမ္ဘာ့ဘဏ်ကသတိပေးပါတယ်။ဒီအခြေအနေကိုလာမယ့်2024ခုနှစ်မှာရော2025ခုနှစ်မှာပါရင်ဆိုင်ကြရမှာပါ။ကုန်ထုတ်ကဏ္ဍအားလုံးမှာလည်းနှေးကွေးမှုကဆက်ပြီးကျယ်ပြန့်နေပါအောင်မယ်။ COVID-19 ကပ်ဘေးမတိုင်ခင်ကလို့စီးပွားရေးတိုးတက်မှုနှုန်းပြန်ရောက်ဖို့မလွယ်သေးပါဘူး။ဒီလိုပြန်မရောက်နိုင်သေးတဲ့တခုတည်းသောနိုင်ငံကလည်းမြန်မာနိုင်ငံပဲဖြစ်နေပါတယ်။ကုန်စည်နှုန်းကြီးမြင့်လာတာကိုလည်းကမ္ဘာ့ဘဏ်အစိုးရကသာမှထောက်ပြထားပါတယ်။ကုန်စည်နှုန်းကြီးမြင့်လာဟာမြန်မာလူထုအများဆုံးရင်ဆိုင်နေရတဲ့ဒုက္ခကြီးတစ်ခုပါပဲ။ ISP မြန်မာရဲ့လစဉ်ရယူနေတဲ့လူမှုစီးပွားအခြေအနေပြစစ်တမ်းမှာလည်းဒါကိုတွေ့ရပါတယ်။မီးပြတ်တာ၊စိတ်လုံခြုံမှုမရှိတာနဲ့အလုတ်ကင်ရှားပါးတာတွေကိုလည်းနေ့စဉ်ကြုံနေရပါတယ်။စားသုံးစီတွေမကဆက်သုံးစီပြက်လက်တဲ့ထပ်တိုးဒုက္ခတွေလည်းမနည်းလာပါဘူး။အလုတ်ကင်ရှားပါတာကလည်းနေ့စဉ်ရင်ဆိုင်နေကြရတဲ့ဒုက္ခပဲဖြစ်ပါတယ်။ကမ္ဘာ့ဘဏ်ကသတိပေးထားသလိုကျပ်ငွေတန်ဖိုးကျဆင်းနေမှုကလည်းရပ်တန့်မပုံမရှိပါဘူး။လန်ဒန်အခြေစိုက် EIU ကလည်းကျပ်ငွေတန်ဖိုးကျဆင်းမှုကရက်ကြီးတာကိုထောက်ပြထားပါတယ်။သုံးနှစ်နီးပါးကာလမှာကျပ်ငွေတန်ဖိုး60%လုံးကျော်ကျဆင်းခဲ့တယ်လို့ EIU ကပြောပါတယ်။ဝင်ငွေကိုအစားအစာအတွက်သုံးနေရတဲ့အခြေခံလူတန်းသားတွေကိုပိုထိခိုက်လာနိုင်ပါတယ်။အိမ်တော်စုဝင်ငွေတွေလည်းကျဆင်းနေတယ်လို့ကမ္ဘာ့ဘဏ်ကဆိုထားပါသေးတယ်။အိမ်တော်စု40%လောက်ဝင်ငွေကျဆင်းနေတယ်လို့ IFRS စတန်ကိုအခြေခံပြီးပြောခဲ့တာပါ။ဒီအခြေအနေကစားနပ်ရိက္ခာပူလုံမှုညှို့ကိန်းလဲဆိုးလာတာကိုညွှန်ပြနေတာပါပဲ။စီးပွားရေးတိုးနှုန်းမရှိတာနဲ့အမျှစီးပွားရေးညှုံးကိန်းတွေလည်းပိုဆိုးလာပါတယ်။စီးပွားရေးညှုံးကိန်းတွေကလည်း2023ခုနှစ်မှာပိုပြီးဆိုးလာခဲ့တာဖြစ်ပါတယ်။လုံခြုံရေးပမာဏရဲ့56%လက်ပတ်နိုင်တဲ့လုပ်ငန်းတွေတော့အခက်ကြုံလာပါတယ်။သူတို့ရဲ့လက်ပတ်နိုင်စွမ်းဟာပြီးခဲ့တဲ့ batch လကစတင်ပြီး16%လောက်ကျသွားပါတယ်။ပြည်ပခနဲ့မြန်မာလာတဲ့ကုန်စည်တဲပိုးစည်းတွေကစီးပွားရေးလုပ်ငန်းတွေပေါ်ဖြစ်စည်းနေပါတယ်။လျှက်စမီပြတ်တောက်တာနဲ့စီးမြင့်မတည်ငြိမ်မှုတွေကြောင့်လည်းဖြစ်စီမှုကိုဖြစ်စေပါတယ်။